ဟိုဒီကနေဟိုဆရာကြီး style နဲ့လည်းအမီဇာမဝေဖန်ချေဘူးအခုလိုချိန်နေမျိုးမြင်ရတော့လဲစိတ်ထဲမှာတမျိုးကြီးပဲဆရာအမြဲတမ်းဟိုဂုံယူချင်တာကြတော့အနုပညာတမားဆစ်ဆက်နဲ့ထူးကျော်ပြောင်မြောက်ပြီးတော့မှအကျိုးပြုနေတဲ့ဒဝေကိုဆောင်နေတဲ့ပုံကူတွေဆရာတို့ကလိုချင်တာလေအဲ့လိုမျိုးမျော်လင့်ခဲ့ဘူးတယ်အဲ့တော့မျော်လင့်တယ်လို့လည်းကိုကိုတိုင်းလည်းစူးစမ်းတယ်လို့သူများကိုလည်းဖြစ်စေချင်တယ်အဲ့တော့ဖြစ်ခဲ့တဲ့သူတွေအတွက်လည်းဆရာဒီနေ့ထိဂုံယူနေတယ်ပေါ့နော်ဆရာကိုတက်ကြီးတဲ့သူတွေရှိတယ်ငယ်တဲ့သူတွေရှိတာပေါ့အဆိုပဲဖြစ်ဖြစ်ကပဲတရုတ်ဆောင်ပဲဖြစ်ဖြစ်ဒါမဲ့လည်းဟိုဒဝေကိုအနုပညာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အနုပညာကိုပန်းပြပြီးတော့မှဒဝေကိုသူဒဝေသားတွေရဲ့အနုပညာရှင်တွေထိခိုက်ညှိုးနှွမ်းစေတဲ့အပြုမူလုံဆောင်ချက်တွေကိုဟိုဟာဆယ်လီမဖြစ်ချင်ပါနဲ့ဆရာတို့ဒဝေနာတာပေါ့ဒဝေနုပညာရှင်တွေနာတယ်ဒဝေသူဒဝေသားအနုပညာရှင်အားလုံးကိုတကယ်အနုပညာကိုအောင်မြင်သည်ဖြစ်စေမအောင်မြင်သေးခင်ဖြစ်သည်ဖြစ်စေအနုပညာကိုချစ်ခင်မြတ်နိုးစွာနဲ့ချစ်အောင်လုပ်ပါတန်ဖိုးထားပြီးတော့လုပ်ပါကိုကကြတော့ဒီသူကုမအကယ်ဒမီပရီပရိုဒက်ရှင်ပြုဆောင်တင်တာပေါ့ဗောနော်ကြီးချမ်းငယ်တန်းအသက်40တန်းဆိုပြီးတော့မှဆရာဟိုအမျိုးသား3မျိုးအတန်းအမျိုးသား3မျိုးနဲ့အခုဖွင့်လှစ်နေပါတယ်ဗောနော်ဒါဆရာရန်ကုန်မြောက်တကုံဖက်မှာပါဟုတ်ကဲ့ဟိုဆရာ1995တုန်းကဒီရန်ကုန်မြို့မှာဒီဟိုဟာဒီအရေးတွေဗောနော်ဒါဆိုအနုပညာပိုင်းပြိုင်ပွဲတစ်ခုနေနဲ့အမျိုးသားကစားဝေးမှာဆရာတနင်္သာရိုက်ကိုစားပြုနေနဲ့ဆရာလာပြိုင်တော့ဒီစိတ်ကိုစပြီးတော့ဖောက်တာပဲဆရာဂီတလူလေဦးကူကိုနဲ့ဟိုအိမ်မှာပေါ့နော်ဒါကေဂီတာတွေဘာတွေတင်ရတော့ပေါ့နော်သူတို့အစုပညာပိုင်းဆိုင်ရာတွေဥစိတ်အောင်မင်းလို့ဆရာတို့အကဲဖြတ်တဲ့ဒိုင်တွေကဟိုအကောက်ကိုကဲဖြတ်တယ်ဆိုတာပေါ့ဥစိတ်အောင်မင်းပေါ့ဟိုဟာဒီဥဒေါ်ဆန်ရှားတင်တို့ပြီးရင်ဒီဘက်ကဂီတာပိုင်းဆိုရင်ဘဘဘူကလေးတက်အောင်တို့ဂီတာလူလင်ဦးကူကိုတို့ဆိုရင်အဲ့ဒီဂီတာလူလင်ဦးကူကိုတို့အိမ်ကိုဆရာတို့သွားခဲ့တယ်ပေါ့အဲ့ဒီအချိန်မှာအနုပညာပိုးဆရာတို့စတင်သွင်းယူခဲ့တယ်လို့လည်းဟိုပြောလို့ရတာပေါ့နော်ဆရာကဘဘစီသူဘူကလေးတက်အောင်ရဲ့အိမ်မှာအော်ဒါတဝဲဆရာကြောင့်လည်းအခြေဆက်လုပ်ပြီးတော့မှဆရာအနုပညာကိုဘာမှမဆုံးခင်မှာဆရာအနုပညာဟိုအစာအုပ်တွေမွေတွေကိုဆရာခံခဲ့ရတာပေါ့ဆရာညှော်ပြတဲ့အချိန်ဘာဘူကလေးတက်အောင်ညှော်ပြတဲ့အချိန်ကိုနေခဲ့ရတာပေါ့ဒီဒုက္ကမအကယ်ဒမီဆိုတဲ့နောင်မယ်လေးကိုလည်းဘာဘူကလေးတက်အောင်ပေးခဲ့တာပေါ့နော်အဲ့တော့ဒါလေးနဲ့ပဲဆရာသက်ဆင်သက်ဆက်ပြီးတော့မှဒီခန်းတော်ဟိုဒီတင်တန်းလေးကိုလုပ်နေတယ်ပေါ့အဲ့တော့ခုနကပြောလိုက်ရမယ်ဆိုတော့ဒဝဲဆိုတဲ့တရုတ်ဆောင်တွေအားလုံးကဆရာတို့ဒီဒဝဲမှာပေါ့နော်အနုပညာအရင်ရှားပါပါတယ်အရင်တော့ဟိုလန်ခီးကြောက်လဲပါတာပေါ့နော်ဒါလန်ခီးကြောက်လဲပါတယ်သို့တော့အနုပညာလုပ်ရင်ဟိုနည်းနည်းလေးအထင်ကြီးတဲ့နည်းတဲ့ပိုင်းမှလည်းအများကြီးပါတော့ပေါ့နော်အဲအဲ့ဒါကြောက်လဲပါတော့ပေါ့အနုပညာလုပ်ရင်ဘာဖြစ်သွားမလဲဆိုတော့စိတ်ကလေးတွေဆိုကြောင်မျိုးသမီးတွေဒီမိန်းကလေးတွေလည်းမလော့ရဲဘူးယောက်ျားလေးတွေလည်းမလော့ရဲဘူးအဲ့တော့အနုပညာကိုဆရာတို့ကနည်းနည်းအထင်သေးတဲ့ပိုင်းလေးလည်းရှိပြီးတော့မှအားပေးမှုလည်းနည်းတယ်ဒါပေမဲ့ဆရာတို့တဝဲမှာအနုပညာကိုအနှစ်သာရပြည့်ဝစွာနဲ့လုပ်နေတဲ့အစိုးပိုင်းဆိုင်ရာအကပိုင်းဆိုင်ရာသို့ဆောင်ပိုင်းဒရိုက်တာပဲပညာပိုင်းဆိုင်ရာတွေအများကြီးရှိတယ်။ဒါပေမဲ့ပေါ်ထုတ်ပေးတဲ့သူမရှိဘူး။ကိုယ်လန်းကိုယ်ဖောက်ပဲ။ဆရာတို့ကဘာမှချင်းမြင့်မြောက်စားပေးဖို့လည်းမရှိဘူး။မိသားစုကိုယ်တိုင်ကိုကချင်းမြင့်မြောက်စားပေးဖို့မရှိဘူး။အဲ့တော့ပြင်ပလို့ဆိုအဝေးပေါ့နော်။အဲ့တော့ဆရာတို့ကတဝဲမှာတကယ်ထူးချွန်ပြောင်မြောက်တဲ့နုပညာရှင်တွေအများကြီးရှိပါတယ်။ဆရာတို့ဘေးဖက်ကဆိုရင်လွယ်မိုးတို့ဒါနော်မိသားစုတို့ထွက်တယ်လို့ပဲဆရာတို့တဝဲအခုဝင်းမုံနိုင်လေးဆိုဆရာတို့အရင်လန်းထိတ်ကနော်အဲ့လိုမျိုးထွက်တယ်လို့ပဲဆရာတို့ဖက်မှာအခုဒါနောက်ပိုင်းဘာညာနဲ့ကျင်ကြောင်းနေတဲ့လူတွေလည်းရှိတာပဲဒါဆယ်ဒီတွေလည်းရှိတာပဲเนาะသို့တော်ဆရာအမြဲတမ်းဟိုဂုံယူချင်တာကြတော့အနုပညာတမားဆစ်ဆက်နဲ့ထူးကျော်ပြောင်မြောက်ပြီးတော့မှအကျိုးပြုနေတဲ့ဒဝေကိုဆောင်နေတဲ့ပုဂ္ဂိုလ်တွေဆရာတို့ကလိုချင်တာလေအဲ့လိုမျိုးမျှော်လင့်ခဲ့ဘူးတယ်အဲ့တော့မျှော်လင့်တယ်လို့လည်းကိုကိုတိုင်းလည်းစူးစမ်းတယ်လို့သူများကိုလည်းဖြစ်စေချင်တယ်အဲ့တော့ဖြစ်ခဲ့တဲ့သူတွေအတွက်လည်းဆရာဒီနေ့ထိကုန်းယူနေတယ်ပေါ့နော်ဆရာကိုတက်ကြီးတဲ့သူတွေရှိတယ်ငယ်တဲ့သူတွေရှိတာပေါ့အဆိုပဲဖြစ်ဖြစ်ကပဲတရုတ်ဆောင်ပဲဖြစ်ဖြစ်ဒါမဲ့လေဟိုဒဝဲကိုအနုပညာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အနုပညာကိုပန်းပြပြီးတော့မှဒဝဲကိုသူဒဝဲသားတွေရဲ့အနုပညာရှင်တွေထိခိုက်ညှိုးနှွမ်းစေတဲ့အပြုမူလုံဆောင်ချက်တွေကိုဟိုဟာဆယ်လီမဖြစ်ချင်ပါနဲ့ဆရာတို့ဒဝဲနာတာပေါ့ဒဝဲအနုပညာရှင်တွေနာတယ်တကယ်စူးစမ်းနေတဲ့ဒဝဲသူဒဝဲသားအနုပညာရှင်တွေအများကြီးရှိတယ်နော်အဲ့တော့ဆရာတို့ဒီအစိုးပိုင်းနေမှာဆိုနီးပြမှာဆိုခိုင်မြဲတာလို့ဆိုရင်ဆရာတို့ဇေနာမှာနေတယ်ဒါသူတို့ဆိုရင်သူတို့လက်စက်ကန်ကြီးခေါ်နေတယ်ကိုကိုတိုင်းတော်ရမယ်သူများကိုလည်းလက်စက်ကန်ခေါ်ရမယ်အဲ့ကြောင့်ဆရာတို့တဝဲမှာနုပညာရှင်တွေရှိပါတယ်စူးစမ်းနေတဲ့သူတွေအဲ့ကြောင့်ထူးကျော်တဲ့အနုပညာပိုင်းမှာထူးကျော်တဲ့ပုဂ္ဂိုလ်တွေကိုဆရာတို့လည်းကိုယ်တိုင်စူးစမ်းနေတယ်လို့သူများတွေလည်းမျှော်လင့်တယ်ပေါ့ထူးကျော်တဲ့ပုဂ္ဂိုလ်ဆိုတာဘာလဲဆိုတော့ဆရာတို့ကအနုပညာမှာကိုကိုတိုင်းလည်းတက်မြောက်နေုံနဲ့မပြီးသေးပါဘူးလက်တွဲခေါ်ယူနိုင်ရမှာဖြစ်ပါတယ်ပဝန်းကျင်မိသားစုအတိုင်းဝိုင်းကိုယ့်ရဲ့အနုပညာအတိုင်းဝိုင်းကိုကောင်းကျိုးပြုနိုင်မှသာလျှင်ထူးချွန်တဲ့
ပုဂ္ဂိုလ်ဖြစ်ပါတယ်အဲ့ဒါကြောင့်တဝဲသူတဝဲသားအနုပညာရှင်အားလုံးကိုတကယ်အနုပညာကိုအောင်မြင်သည်ဖြစ်စေမအောင်မြင်သေးခင်ပြည်သည်ဖြစ်စေအနုပညာကိုချစ်ခင်မြတ်နိုးစွာနဲ့ချစ်အောင်လုပ်ပါတန်ဖိုးထားပြီးတော့လုပ်ပါအရင်ကြော်ကြားခြင်းစိတ်တွေမဖြစ်ပါနဲ့အောင်မြင်မှုကိုပဲသွားပါကြော်ကြားမှုနဲ့ပဲဆရာတို့ကတဝဲကိုဆောင်ယူရမယ်ပရိသတ်ချစ်ကိုခံယူပါပေါ့နော်အဲ့တော့မဟုတ်တော့ကရင်နေနဲ့ဟိုကြော်ကြားနေတာဟာတဝဲတဲ့ဒါရှက်ဖို့ကောင်းပါလေဒါပဲပြောချင်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုဖိုင်လေးကိုဆရာကြီးလိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ပထမအပိုင်းကကြတော့ဟိုယုံကြည်ကိုးကွယ်မှုအပိုင်းတွေကကြတော့ဆရာနားမလဲတော့ဒါတော့မပြောချင်ဘူးပေါ့နော်ဒါဗုဒ္ဓဘာသာအရဆိုရင်ဒါတွေတော့ဒါရှိတဲ့ဟာရှိမှာပေါ့နော်ဆရာတို့ကကြတော့ဟိုဒါဗုဒ္ဓဘာသာဝင်တွေဖြစ်တဲ့အတွက်မယုံကြည်တဲ့နေဘယ်ဟာကြီးမှလည်းဆရာတို့မစော်ကားဘူးလုံးသိလုံးထိုက်တဲ့အရာတော့ဆရာတို့လုပ်တယ်ဆရာတို့အနုပညာသမားတွေလည်းဖြစ်တဲ့ဆရာတို့မှလမိုင်းဆိုတာလည်းရှိတာပဲလေဟိုခုခုလုပ်ပြီးဆိုရင်ဆရာတို့လမိုင်းပွဲတွေကရော့ပွဲတွေလုပ်ကြရတာပဲဒါဟာကိုယ်ကိုယ်တိုင်လုံးတက်နေုံနဲ့လုံးနေလို့မရဘူးလေအဲ့ဒီရုပ်ရှင်ဇာကားကြီးပွဲပေးတော့မယ်ဆိုရင်နားလဲတက်ကြွတဲ့သူဆရာတို့ကမေးရတာလေဘာလို့ကိုမှနားမလဲတာအဲ့တော့နားမလဲတဲ့အရာတခုကိုနားလဲတဲ့သူကိုမေးပြီးမှလုပ်ပါအဲ့ဒါရှက်ဖို့ကောင်းတဲ့အရာမဟုတ်ပါဘူးအဲ့ဒီဝေးမုံနိုင်လေးနဲ့ဆိုဆရာတို့ဒီခန်းသားတွေပါလေလုပ်တယ်ဆိုရင်တော့အများနဲ့ခေါ်ပြတ်တာပေါ့နော်ဆရာတို့တဝဲသူတဝဲသားဖြစ်တဲ့အတွက်ဒီဝေးနဲ့ဝေးမုံနိုင်လေးကကျတော့ဒီရန်ကုန်မှာကြီးတယ်ပေါ့တဝဲစာတိပေါ့နော်ဒါလာပြီးတော့မှအဲသူ့ရဲ့သူ့ဆောင်လေးတွေကဟိုဆရာတို့ဒီတွေ့ရတဲ့အချိန်မှာပေါ့နော်သူဒီဟိုဒီစူးစမ်းအားထုတ်မှုပေါ့နော်သူ့ကိုသူ့ရဲ့ရုပ်သွင်ကိုကြီးလိုက်တာနဲ့သူတဝဲကိုသူတက်ဆွမ်းတဲ့ပညာရက်လေးတစ်ခုနဲ့ဘလို့ကိုဆောင်ရမယ်ဆိုတော့သူ့ရဲ့ညာဘက်မျက်လုံးတောက်ကလေးမှာပေါ်နေတာအဲ့ကြောင့်ဝင်းမုံနိုင်ဟာတဝဲရဲ့အခမ်းအနားတွေပဲလှုပ်လှုပ်တဝဲအကျိုးပြုဘာညာအသိမွှားလေးရပဲပဲလှုပ်လှုပ်သူ့ရဲ့အလုပ်ကိုဖက်ပြီးတော့မှနော်ပတ်ဆိုင်ရတဲ့အလုပ်ကိုဖက်ပြီးတော့မှဒီဘက်ကဟိုတဝဲကိုတဝဲအတွက်လှုပ်ပေးရမယ်အလုပ်တောင်းဝန်ရှိတယ်ဆိုတော့အသိလေးနဲ့တဝဲမှာဆရာကိုတိုင်ဘာပရဟိတပွဲပဲလှုပ်လို့ကြံတဲ့ကလေးတွေကြံတဲ့ promotion ဘာတွေပဲလှုပ်လို့တဝဲအတွက်ဆိုရင် तू အများအားဆင်သင့်ရှိနေဒါအမှုပညာသမားစစ်စစ်မွေရယုံနေပဲ तू မကြည့်ဘူးနော်အမှုပညာသမားများဟာမွေရသည်ဖြစ်စေမရသည်ဖြစ်ကိုယ့်ရဲ့အမှုပညာအည်သွေးတူတူချပြရမယ်ဆိုသလိုပဲနော်အမှုပညာကိုဒီဘက်ကဒီပရဟိတလေးတွေနဲ့ဟိုဘာသာတရားလေးတွေနဲ့ဟိုလှုပ်ဆောင်မယ်ဆိုရင်အင်မတန်မှလှတဲ့အမှုပညာရှင်တယောက်ဖြစ်လာတာအဲ့တော့ဝေမိုနိုင်ရဲ့ဟောဆရာပြောရမယ်ဆိုဝေမုံနိုင်သည်ဒီဘက်ကခုနမျက်လုံးလေးမှာ तू ပေါ်နေတယ်တဝဲတက်ငါတက်ကျွမ်းတဲ့အမှုပညာတွေနဲ့ငါကိုစားအောင်လုပ်မယ်ဆိုတော့ပထမချက်ပေါ်နေတယ်ပြီးရင် तू မှာပရာဟိတစိတ်ဓာတ်လေးတွေနဲ့တက်သွားတဲ့ဝေမုံနိုင်ဆိုတာဖြစ်လာတာလေအဲ့ဒါကြောင့်ကြံတဲ့တဝဲသူတဝဲသားတွေကိုနော်ဒါကုန်ယူခြင်းနေမကုန်ယူခြင်းနေပေါ့အဲ့တော့ဒီနေရာနေတရုတ်ဆောင်မင်းသမီးလေးဝေမုံနိုင်တဝဲသူလေးကိုဆရာဒီနေရာနေကုန်ယူခြင်းနေအဲ့ဒါကြောင့်နောင်မဲကောင်းတယ်လေဒီဝင်းမုံနိုင်လေးရဆရာတို့တော့တဲ့အသက်ရှင်နေတယ်လူပညာလောကမှာနောင်မဲဆိုးမရှိဘူးဟိုဒီကနေဟိုဆရာကြီးစတိုင်နဲ့လည်းအမီဇာမဝေဖန်ချေဘူးအခုလိုချိန်နေမျိုးမြင်ရတော့လဲစိတ်ထဲမှာတမျိုးကြီးပဲတမျိုးကြီးပေါ့တမျိုးကြီးဆိုတော့အဲလုံးဝတမျိုးကြီးပေါ့ဘလုံးမှန်းလည်းမသိဘူးစိတ်ထဲမှာလေခံစားလို့မရဘူးဖြစ်နေရဟိုဂယုနာလည်းဖြစ်တယ်အဲ့တော့စဉ်းစားဆင်ခြင်ညာရှိကြတာပဲလေနော်ဒါကိုကောင်းမွန်စွာနဲ့ဆရာတော့ဟိုလှုပ်ဆောင်ပါလို့အကြံပေးခြင်းတယ်ဟိုဒီလိုမျိုးဖြစ်နေတော့ကိုယ်စိတ်ထဲမှာဘလို့မခံစားလို့မရဘူးဘလို့မခံစားလို့မရဘူးအဲ့တော့လှုပ်ချင်လားလှုပ်ချင်ရင်တက်တည်နဲ့လှုပ်အဆရာတို့မှဆိုလှုပ်လို့ရတယ်လှုပ်ပြီးဆိုရင်ဒါပရိသတ်ကိုတော့အစိတ်မကြွေးနဲ့အစိတ်ကြွေးရင်နေနေတောင်းဝန်ယူကိုလှုပ်ပြလိုက်တဲ့အရာတစ်ခုတည်းဟာဆရာတို့ရုပ်ရှင်မှာလည်းအစိတ်မကြွေးရတယ်လို့ပဲကိုပြောလိုက်တဲ့ကိုရဲ့အပြုမူအောင်မြင်ခြင်းနဲ့ဒါကြော်ကြားခြင်းနဲ့စိတ်တစ်ခုတည်းနဲ့လှုပ်ချင်တိုင်းကိုလှုပ်လို့မရဘူးလေနော်တကယ်တိကျွမ်းတဲ့ပုဂ္ဂိုလ်တွေများနဲ့တွေ့ဆုံသွားလို့ရှိရင်ဘလို့လှုပ်မလဲကိုလှုပ်ချင်လားလှုပ်ချင်တယ်ဆိုရင်ဒါဖြစ်နိုင်လားမဖြစ်နိုင်လားဆိုအရင်လှုပ်အောင်အများလက်ခံနိုင်လား
လက်မခံနိုင်ဘူးလားဆိုတော့ပထမဆုံးစဉ်းစားပြီးတော့မှဒီကြော်ကြားမှုကိုယူပါအောင်မြင်မှုကိုယူပါကောင်းမွန်တဲ့အချက်လေးတွေနဲ့ဟိုသေယုဆောင်ပညာရှင်တွေကလည်းဒါဖန်တီးသူတွေရရဲ့လောက်ကြပါတစ်ဖက်ကမီဒီယာတွေကလည်းဟိုအယောက်တောက်အောင်လှုပ်ပေးနေတဲ့အချိန်မှာလည်းဆရာတို့တစ်ဖက်ကလည်းဟိုစစ်မှန်တဲ့အရာတွေကနေပြီးတော့မှပဲဆရာစူးစမ်းစေခြင်းနဲ့အဲ့တော့တဝဲတွေအရန်ခံစားနေရတယ်တဝဲတွေအရန်ခံစားနေရတယ်ဆရာတို့ကကိုကနှလုံးတီးသောမျက်လုံးပဲရှိတာပါကိုကိုဖြတ်ပြီးတော့မှကဘာကြီးလောင်းအောင်နေပြီးတော့မှဖြတ်ပြီးကြည့်နေတဲ့ထောင်တောင်းမကတော့မျက်လုံးတွေကိုလည်းခုနလိုမျိုးကြော်ကြားမှုကိုဦးတည်နေတဲ့သူတွေအားလုံးပြောချင်ပါတယ်ထောင်တောင်းမကတော့မျက်လုံးတွေကိုကိုစောက်ကြည့်နေပါတယ်နှလုံးတီးသောမျက်လုံးနဲ့ထောင်တောင်းမကတော့မျက်လုံးများစွာကိုဂယုစိုက်ပါအဲ့ဒါကိုဂယုစိုက်ပြီးမှပဲကိုလှုပ်ချင်ရအောင်လှုပ်ပါလို့ပဲမှကျင်တယ်ကြော်ကြားမှုတွေပဲဦးမတည်ပါနဲ့เนาะဟိုဆရာတို့အနုပညာလောကဟိုကြာဆုံးလာမှသူလိုပဲဟိုဘယ်လိုပြောမလဲအဲ့ဒါကြီးကငုံသိက္ခာကိုထိလိုက်စမ်းပါလို့ဒီနေရာအခုပြောခဲ့တဲ့အရာတွေကကြတော့ဆရာတို့ကဒီဆရာသဘောနဲ့ဆရာကြီးလုပ်တဲ့ style တွေနဲ့ဆရာပြောနေတာမဟုတ်ပါဘူးဆရာတို့တော်ဝဲအနုပညာရှင်တွေရောစူးစမ်းနေတဲ့ဆရာတို့ကိုယ်တိုင်ပေါ့เนาะပါဝင်တဲ့သူတွေပုံမှာเนาะတကယ်လုပ်နေတဲ့လူတွေအားလုံးကလည်းဆရာတို့မှနေရာမရတဲ့သူတွေဖြစ်နေပြီเนาะအနုပညာအနှစ်သာရပြီးဝစွာနဲ့လှုပ်ဆောင်နေတဲ့သူတွေကနေရာမရပဲဖြစ်နေသလိုပဲအခုထက်ကနေထပေါ်ပြီးတော့မှကြော်ညာရိုက်လို့ရိုက်ဒါဟာလဲဆရာတို့မုဒိတာပွားစရာတစ်ခုပါပဲသို့တော်လည်းပဲရေရှည်တက်လို့ကောင်းရင်တော့ကောင်းတာပေါ့ဟုတ်တယ်မလားဒါဟာဆရာတို့ဒီမရှိစင်းရဲသားတွေကနည်းနည်းလေးနေရနေပြီးတော့မှထလို့ပြလိုက်လို့ပေါက်သွားလို့သူကြော်ညာလေးတွေလက်ခံရတယ်ဇက်ကားလေးတွေဟိုရိုက်နေရတယ်ဆိုရင်တော့ဆရာတို့ကတော့မုဒိတာပွားပါတယ်သို့တော့အဲ့ဒီအောင်မြင်မှုလေးတွေကိုတော့ရေရှည်ထိမ့်သိမ့်ဖို့လိုပါတယ်နံပါတ်1ကတော့လောက်ရဖို့တော့လွယ်တာပေါ့နံပါတ်1ကရဖို့လွယ်ပါတယ်သို့တော့အဲ့ဒီနံပါတ်1ကိုထိမ့်သိမ့်ဖို့ကဆရာတို့အရင်ခက်ပါတယ်လို့ပဲပြောချင်ပါတယ်အဲ့တော့စူးစမ်းကြပါလို့ပဲဆရာကိုယ်တိုင်ရောဆရာကိုယ်တိုင်စူးစမ်းနေတာရောဆရာသင်တန်းမှာရှိတဲ့အနုပညာသားသမီးတွေအားလုံးပေါ့နော်ဒီလိုပဲဆရာညွှန်ကြားပါတယ်စူးစမ်းစေချင်ပါတယ်ဘာလို့ဆိုတော့ဆရာအနုပညာသမားဟိုအစစ်စစ်ဖြစ်နေခံယူစူးစမ်းနေတဲ့သူတယောက်ဖြစ်တဲ့အတွက်ဟိုဆရာပြောတာမားတာလည်းရှိမှာပေါ့နော်အဲ့တော့ဟိုထတ်တူစူးစမ်းစေချင်တယ်တဝဲအတွက်ကောင်းမော်တဲ့ထူးချွန်တဲ့လူပညာရှင်တွေအတွက်ဟိုဂုံယူဖို့အမြဲတမ်းစောင့်နေပါတယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်